ဒီမှာတင်ဆက်ပေးခြင်းညာ International Sally News ကနေမှာဆိုရင်အသက်ငယ်ရွယ်နဲ့ကျွေလင့်သွားခဲ့တဲ့ကဘာကျော်အမှုပညာကျဲပွင့်တွေအကြောင်းကိုတင်ဆက်ပေးပါမယ်အမှုပညာအလုံးနဲ့ပတ်သက်လာရင်ပါရမီထူးချွန်ပြီးတော့စ조사အားထုတ်မှုကောင်းတဲ့အမှုပညာရှင်တွေကသူတို့ကိုချစ်တဲ့ပြည်သက်တွေရဲ့ရင်ထဲမှာဘယ်တော့မှပြောက်ွယ်သွားမှာမဟုတ်တော့တဲ့အထီကိုအားပေးနှစ်သက်မှုကိုရရှိကြတာဖြစ်ပါတယ်။ဒါပေမဲ့ဒီလိုဝါသနာနဲ့ယူသွမှုစိတ်ရောကိုယ်ပါအလုံးလောက်ကင်ပြီးတော့ထူးချွန်တဲ့အမှုပညာအရေးသွေးတွေကိုပြည်သက်တိအောင်ခြားပြခဲ့တဲ့ကဘာကျော်အမှုပညာရှင်တချို့ကလူလောကကြီးနဲ့အမှုပညာလောကမှာအချိန်ကြာကြီးထွန်းလင်းတောက်ပဖို့အခွင့်အရေးတွေမရခဲ့ကြပါဘူး။အသက်ငယ်ရွယ်နဲ့ရှမ်းရှမ်းတောက်အောင်မြင်ကြကြနေတဲ့အချိန်မှာပဲသူတို့ချစ်တဲ့ပြည်သက်တွေကိုခြံထားရစ်ပြီးတော့လူလောကကြီးကနေထွက်ခွာသွားခဲ့တဲ့ကဘာကျော်အမှုပညာရှင်တွေရှိနေပါတယ်။ဒီလိုဆိုရင်အမှုပညာအလုံးမှာတစ်ဖက်ကန်းခတ်ထူထွန်ပြီးတော့အောင်မြင်ကြထားခဲ့တဲ့သူတွေကအသက်ငယ်ရွယ်နဲ့ကြွေလွင့်သွားခဲ့တဲ့ကဘာကျော်အမှုပညာရှင်တွေအကြောင်းကိုတင်ဆက်ပေးလိုက်ပါတယ်။ဂျိမ်းစ်တင်1932ခုနှစ်1955ခုနှစ်1950ပြည်နှစ်မှာအောင်မြင်ဆုံးအမှုပညာကျယ်တဝင်းဖြစ်ခဲ့တဲ့ဟောလိဝုဒ်မင်းသားဂျိမ်းစ်တင်ကအီဆော့အဒမ် River Without a Cause Giant ဇာတ်ကားတွေနဲ့ကဘာကျော်မင်းသားတစ်လက်ဖြစ်လာခဲ့ပါတယ်။နှစ်ပေါင်းတရာအတွင်းအထူးကျွန်ဆုံးအတော်ဆုံးကျယ်ပွင့်အမှုပညာရှင်ဆရေးမှာနံပါတ်18နေရာအထိချိန်နိုင်ခဲ့တဲ့အထိကိုသူ့ရဲ့အမှုပညာအလုံးအောင်မြင်မှုကတကယ့်ကိုကြီးမားခဲ့ပါတယ်။တိကျဆောင်မှန်စ조사အထောက်မှုနဲ့အမှုပညာဖန်တီးမှုတွေကမချီးကျူးပဲမနေနိုင်လောက်အောင်ကိုတော်လွန်ခဲ့တဲ့မင်းသားဂျိမ်းစ်တင်ကအသက်24နှစ်အရွယ်မှာပဲကားအက်ဆစ်ဒင့်နဲ့ကျွေလွင့်သွားခဲ့ရပါတယ်။အဲ့ဒီအချိန်ကအရွယ်ကောင်အမှုပညာအလုံးတွေနဲ့အောင်မြင်မှုအရှိန်ထိုးရရှိနေခဲ့တာမို့လို့သူ့ရဲ့သိဆုံးတင်ကတကယ့်ကိုနှမျောစရာကောင်းတော့ပါတယ်။ဘရူးစ်လီ1940ခုနှစ်1983ခုနှစ်ကဘာကျော်ဖိုက်တင်မင်းသားဟောင်ကောင်ဘွားမင်းသားဘရူးစ်လီဆိုရင်ကဘာတော်ဘွားကပြည်သက်တွေမသိရသူမရှိပါဘူးအရှင်မြတ်အတားအခိုင်အသက်အဖို့တွေကိုအဓိကထားရန်ကူးတယောဆောင်ခဲ့တဲ့မင်းသားဘရူးစ်လီကတကယ်အပြင်လက်တွေမှာလဲတိုင်းနဲ့တိုက်ခတ်ရဲ့အသက်ပုတ်တွေကြည်စင်တွေနဲ့ပျော်မွေ့နေတဲ့မင်းသားတစ်လက်ဖြစ်ပါတယ်သူ့ရဲ့အောင်မြင်ဆုံးအကျော်အကြာဆုံးဇာတ်ကားတွေကဆိုရင်Face of Fury, Under the Dragon, Way of the Dragon အစရှိတဲ့ရုပ်ရှင်တွေပဲဖြစ်ပါတယ်။မင်းသား Bruce Lee ကသူ့ရဲ့အသက်32နှစ်အရွယ်မှာအုံနောက်ကြွက်သားရောင်ရမ်းမှုနဲ့ကွယ်လွန်သွားခဲ့တယ်လို့သတင်းတွေကမှကြေသားဖော်ပြထားပြီးတော့အချို့ကလည်းသူကရိုက်ကွင်းမှာမတော်တဆဖြစ်ပြီးတဲ့နောက်အကြိုက်ခဲပြောက်ဆွေးတွေစားသုံးရင်းနဲ့မှဒီလိုမျိုးရောဂါခံစားပြီးတော့သေဆုံးသွားခဲ့တာဖြစ်တယ်လို့ဆိုထားကြပါတယ်။ဒီလိုဝမ်းနဲ့ပူဆွေးစရာကောင်းတဲ့တဲ့င်းကဒီတယ်မှာပဲအဆုံးမတက်ပဲနဲ့ဘရုစ်လီရဲ့သားဖြစ်သူဘရန်ဒန်ကလည်းဖခင်လိုပဲရှာကွင်းမှာမတော်တဆဖြစ်ပြီးတော့အသက်28နှစ်အရွယ်မှာပဲတည်ဆုံသွားခဲ့တာဖြစ်ပါတယ်။မာလင်းမွန်ရိုး1926ခုနှစ်1962ခုနှစ်တခိတ်တခါတော့ကဖက်ရှင်နဲ့အမှုပညာဖျော်ဖြေလောကမှာဆက်ဆီမာလေးတယောက်ရဲ့တွင်တွေကကောင်းကြီးပိုင်းတွင်တွေဖြစ်ခဲ့ပါတယ်။အဖော်ချုပ်ပုံစံမျိုးနဲ့ဟောလိဝုဒ်မှာမှတ်ကျောက်တင်ခဲ့တဲ့မွန်ရိုးကတစ်ချိန်တုန်းကအဲ့ဒီအချိန်တုန်းကရှက်ရှက်တောက်အောင်မြင်ကြကြခဲ့ပါတယ်။မင်းသမီးမွန်ရိုးရိုက်ကူးခဲ့တဲ့ကဘာကျော်ရုပ်ရှင်တွေကတော့ Gentleman Prefer Blondies, The Seven Year Inch, Some Like It Hot စတဲ့ရုပ်ရှင်တွေပဲဖြစ်ကြပါတယ်။မွန်ရိုးကစိတ်ညင်စေပြီးအလွန်အကျွံတောက်သုံးပြီးတော့လဲကျတိတ်ဆုံးတွေကိုစစ်ဆေးတွေ့ရှိခဲ့ရတာဖြစ်ပါတယ်။သူမကွယ်လွန်ချိန်မှာအသက်36နှစ်ပဲရှိသေးတာမို့လို့အသေးစောကျွေးလင်းခဲ့ရတဲ့ကျယ်ပွင့်ဖြစ်ခဲ့ပါတယ်။ပေါ်ရော်က1983ခုနဲ့2013ခုနဲ့မင်းသားပေါ်ရော်ကကဘာကျော်ပြိုင်ကားရုပ်ရှင် Fast and Furious တဲ့က Brain O'Connor ဇာတ်ကောင်ကာရိုက်တာနဲ့ပြိတက်တွေရဲ့အားပေးနှိမ့်ချမှုကိုရရှိခဲ့တဲ့မင်းသားဖြစ်ခဲ့ပါတယ်။ကားတွေကို crazy ဖြစ်သူ၊ပြိုင်ကားတွေမောင်းရတာကိုကြိုက်နှစ်သက်သူ၊အမှုပညာအလုပ်ကိုဝါသနာပါလုံးတဲ့သူကအသက်40အရွယ်မှာပဲထိတ်လန့်ဒုံလုံးစရာကောင်းတဲ့ကား accident နဲ့လူလောကကြီးကနေအပြီးတိုင်နှုတ်ဆက်ထွက်ခွာသွားခဲ့ပါတယ်။ရုပ်ရှင် series အလိုက်ရိုက်ကူးနေတဲ့ဒီရုပ်ရှင် Fast and Furious ကိုအားပေးတဲ့ပြိတက်တွေကတော့ပေါ်ရော်ကနောက်ဆုံးပါဝင်တရုတ်ဆောင်ထားတဲ့ဇာတ်လမ်းကို2015ခုနှစ်ဧပြီမှာကြီးရှုခွင့်ရခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီဇာတ်လမ်း series ပြီးတော့နောက်ပိုင်းဇာတ်လမ်းတွေထဲမှာတော့သူ့ရဲ့ character တရုတ်ဆောင်တာကိုထပ်ပြီးတော့မြင်တွေ့ခွင့်ရတော့မှာမဟုတ်ပါဘူး။ Jim Harlow 1931ခုနှစ်1938ခုနှစ်မွေအောင်စပယ်နဲ့မျိုးလုံးပြပြမင်းကလေးလို့လူတီများကြောကြခဲ့တဲ့မင်းသမီးဂျင်းဟာလို့က1930ပြည့်နှစ်အချိန်မှာဆက်ဆီနဲ့အိုင်တင်ကောင်းတဲ့အမှုပညာရှင်အဖြစ်ရှမ်းရှမ်းတောက်အောင်မြင်ကြောကြခဲ့ပါတယ်။ Hearts Angel, Red Dex, Susie စတဲ့အောင်မြင်ကြောကြတဲ့ရုပ်ရှင်တွေထဲမှာ James ကပါဝင်တက်ဆောင်ခဲ့ပြီးတော့လူကြိုက်များအားပေးခြင်းကိုခံခဲ့ရပါတယ်။သူမှလည်းပဲအသက်26နှစ်ဆိုတဲ့ငယ်ရွယ်တဲ့အချိန်မှာပဲအုံနောက်ကြွက်သားရောင်ရမ်းမှုနဲ့ကွယ်လွန်သွားခဲ့လို့ပရိသတ်တွေကိုဝမ်းနဲ့ကြွယ်စေခဲ့ပါတယ်။